ဘောရဘောဝတသက်တာမှာဖြင့်ဒေခာမမမိယမမိတယ်မကွယ်ရမကွယ်သိမကွယ်တိုက်ဖဲအမြဲတမ်းရှိခိုးခြင်းမြန်လို့ရင်ပူဇော်ခြင်းတို့ရဲ့တရားဖြစ်တော်မူတဲ့ဘုရားရဏယေဂုဏတော်တရားရဏယေဂုဏတော်သံဃာရဏယေဂုဏတော်မွေသမီးခင်မွေသဖခင်ရှင်သခင်ဘာတို့ယေဂုဏတော်ဆရာရှင်မြတ်တို့ယေဂုဏတော်နှင့်ကျေးဇူးတော်တွေကို ယုံကြည်မြန်သောလက်သောမောပြီးရှိခိုးပူဇော်ဖူးမြော်မှရှော့ရောညာသောကုသောကောင်းမှုကစေတနာတို့ကြောင့်ယုံနာနှစ်ဖြာကြည်သာရှင်လမ်းဝေးချမ်းကြပြီလင်သာယေဝေယနေယေသေယေလိုလီသိမရှိကိုစီကိုငါပြည့်စုံကြပြီလင်ယုံနာနဝဖြစ်ပြနေတာကိုဝိပဒနာဉာဏ်ဖြင့်မြင်ရင်မြင်ရင်နဲ့ဖြစ်ပြတွင်ငြိမ့်သွားတဲ့ အဘူးတွေအေးသွားတယ်လောကုတ္တရာနိဗ္ဗာန်ကြီးကိုယခုဘဝအတွင်းကိုတွေ့မနှောတွေ့သဘောတွေ့ဖြင့်ဧကမုတ်ချရလွယ်ကြသည်ဖြစ်စေရှင်ဖျားပြီးတော်များသည်အာကိုဇရာမရှိရင်သာရှောင်းမဲ့လူမရှိရင်တရဏဂုံတင်မထားရရင်အင်မတန်မျက်နှာငယ်ပါ၍ ဒီရတော်ရွေကိုဒီရတော်ရွေကိုအောက်တန်းမကြရအောင်အောက်တန်းမကြရအောင်အပင်မကြရအောင်အပင်မကြရအောင်ကရဏဂုံ၃ပါးမိပါဆရာသမားဆိုတဲ့အနန္တ၅ပါးနှင့်၅ပါးသီလ เวทนาတော်မူပါเวทนาတော်မူပါเวทนาတော်မူပါခရားเวทนาတော်မူပါခရားယံကျင်စကားကိုဟာကျွန်တော်သီဝရမီရှိကဆိုပြပြီအာတော့မေမိမိတော်ယုံနာအစင်မှာယခုလောမသိမိကမသာမဖြစ်မိကကိုကိုယ်တိုင်ဘုရားရေကုန်ဓမ္မရေကုန်သံဃာကုန်မိဘနှစ်ပါးရေကုန်ဆရာသမားကုန်ဆိုတဲ့အနန္တ၅ကုန်ကို ဥထိတ်ပလင်မောတင်တင်ပြီးတော့ကရောပါဆင်လို့ကြကုန်တော်တင်သူတော်ရှင်အခုသမျှတို့သည်ဝရိထာဖယားကုန်တရားကုန်သံဃာကုန်မိဘနှစ်ပါးရေကုန်ဖယားသမားရေခုံတော်နှင့်ပုံတော်တွေကိုတည်တည်ချာချာဥထိတ်ပလင်မောတင်၍လင်းလင်းမြတ်မြတ်နှင့်လိုက်ပြီးကရောကြကုန်လောကရောပါမေဖယား တပည့်တော်များသည်ယနေ့ကစ၍မသာမဖြစ်မချင်းကရဏကုံအစ်တွေကိုကိုယ်ကိုယ်တိုင်နေ့စဉ်နေ့စဉ်အလှပြင်းပြင်းထားကြတဲ့ကိုယ်ပိုင်ဥထိတ်ပလင်ပေါ်မှာလူတိုင်းလူတိုင်းပလင်မပြင်းရဘူးလား ယောက်ျားမိန်းမပဲသူကပို့ပြီးတော့ပြင်ပြင်ရတယ်တို့အမေကြီးတို့အမကြီးတို့ညီမလေးတို့ကပြင်မပြင်ရဘူးလားပြင်ရပါဘူးဗျာဒီတကယ်ကောင်းရတနာမြတ်ရာထားတင်ဥထိတ်အပြင်တဲ့၌ဥထိတ်ပြင်တဲ့၌ကောင်းနေတော့ပြင်ရပါတယ်လူတိုင်းလူတိုင်းပြင်တော်လဲကောင်းပေါ်မှာတင်စရာမရှိဘူးရွယ်ရက်မရှိဘူးဟုတ်ရဲ့လား ကောင်းပြင်ရတဲ့ပိုက်ဆံလေးကုန်လှပြီတို့အမမများညီမလေးများနော်နောက်ကောင်းကိုပြင်မယ်ကံမယ်ဆိုရင်ပလင်ပြင်တဲ့အနေနဲ့ဟောလာမေကြီးတို့ပလင်လုံရသဘောထားပြီပဲနှခါပြင်ရတယ်ခါမှာတခါဘူးဒီတကယ်အောက်ခေါင်းရနာမြရထားတင်ဥထိတ်ပလင်တဲ့၌ပလင်ဆိုရင်ဘဝတင်စရာရှိရမယ်မို့လားယောဂီများ ชวยปลิงงวยปลิงจောက်ปลิงก็ตําโบพะโลยะได้ไม่อยากรู้ล่ะเอ้อว่าบ่าเยครับว่าบ่าหมูก้องก็ปลิงนี่ก็เลงาชิทองไปยะไปโลไปยะเด้เนาะครับมาครับหลุไดหลุไดก้องหาตําโบสิไม่อยากรู้ล่ะไม่อยากครับดีก้องตะลุงหาพูไม่ปะไหนเนี่ยก้องปลิงเนาะครับมาครับ သိနေရွှဲတဲ့ထိုင်းနေဝင်အောင်ဆင်းနာပဲမှာပြင်ရတယ်။ကောင်းပါပြင်ရပါဘူး။ကောင်းကိုပြင်တဲ့အခါတို့အမမများအမေကြီးများညီမလေးများညီငယ်များနော်။မှန်ပါဗျာ။ခန္ဓာကိုယ်တရက်တစ်ခုလုံးမှာကောင်းကအများဆုံးပဲ။မှန်ပါဗျာ။ညာဟုလားအားလုံးမေးတာများ။ညာပါဗျာ။နောက်ကောင်းကိုပြင်ပါကိုပြင်တယ်လို့စိတ်ကထင်ရမယ်။ပလင်ကိုပြင်တယ်လို့စိတ်က
go balin go bima. Balin ba ma ba din ya me. Paya, paya. Jiwula. Eh? Aima ga balin ba ma din tha ra le. Go gong ga go balin ba din bi ro twa ra tarana gong din twa le kho le. Awe la alun. Eh? Go balin ba ma go takhin go din twa yi. Andre kha dai bi kha dai me ai nyin mu la. ตระเนกงตีนทวายยินตีจินซุตีบ่มะล่ะบ่ตีบ่ครับอันตระขะใต้เบิกขะใต้ไม่เอ็งใหญ่หูล่ะเอ็งใหญ่ครับเอ้อถ้าอย่างงั้นตระเนกงก็เบ้ฉิ่งตีนอ่ะดิบ่ตีครับไม่ตีกินตีนอ่ะแม้ขี้ทวายยินตีนทวายอ่ะแม้เนาะครับขี้ทวายได้ขายีบ่จีหูล่ะยีจีบ่ครับเอ้ไอ้บ่มายันตูไม่ใช่หูเนาะไอ้งาซิ้นทวายยินอลุทวายยินอันตระมะ เนี่ยยินใจตู้เนี่ยญาติละสิมั้ยเนาะครับอันตระหูเนี่ยเมียเบี้ยหูเนี่ยเมียกินเวอ๋องตั้วไรตั้วไรอารมณ์โยคีเนี่ยบาโหตีนตั้วจักมั้ยตระเนกงเนี่ยมาครับตระเนกงบรรณปาชื่อเนี่ยอุมาชื่อพุทธตระเนกงเนี่ยธรรมตระเนกงเนี่ยตังฆตระเนกงเนี่ยเนาะครับเอ้ปฐมพุทธตระเนกงก็ปลิ่นกูตีญญะสุเยปลิ่นหมอปลิ่นหมอไอ้งะปลิ่นหมอคู่นะ เอ็งก็ปลิ่นหมอตีนดาก็เอ็งก็ยกจี้บ่มาเนาะปัญญาพญาตีนมาท้าพุล่ะตีนบ่ล่ะอะคู่ก้องก็ปัญญาก้องสุดต่อแล้วปรมพญาตีนอ่องลุเนาะครับปรมพญาก็หลุได้มีล่ะมีมาพุทธเจ้ามีไหนเนี่ยพญาเนาะญาณชื่อต่อปกโกญาณมามีไหนเนี่ยพญาไอ้พญาก็ไปบ่มาตีนตั้วจักมั้ย แก่ติญญะโดยตะบี้ดอมญาติยะนี้ก็สาอยู่ติญญะสาอยู่มะตันมะเพ็ญมะชินมะตันมะเพ็ญตระณะกงก็สิทธิ์ด้วยโกโกไรติญท้ามะโกไรติญท้ามะยะคุบะวาเลออกตัมมะจะโกไรออกตัมมะจะน้อมตันตระหมาเลน้อมตันตระหมาเลอะแท้ตันยะสิไหนเด ญาณบ้องสงฆ์เพียงผู้ละเยญาณบ้องสงฆ์เพียงผู้ละเยญาณบ้องสงฆ์เพียงผู้ละเยยังนี้ดอกฤทธิ์ยังนี้ดอกฤทธิ์ความมิ้วนี้เด้ความมิ้วนี้เด้ยกทุนันทุกอาศีลยกทุนันทุกอาศีลแต่ดอกเทียนเสียแต่ดอกเทียนเสียพญาอาศีลพญาอาศีลพญาอาศีลโกรธเมียจี้เย กูรอเมียจี้เย่กูรอเมียจี้เย่กองนอจี้สุรอดิโกกูรอเมียจี้สุรอดิโกตะบี้ดอโจตะบี้ดอโจนี่ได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 อะหละเปลี่ยนเปลี่ยนทายาเดอะหละเปลี่ยนเปลี่ยนทายาเดกูอู้ไถ่ปะลิ้นบ่มาอู้ไถ่ปะลิ้นบ่มาเปะลิ้นบ่มาติ้มเมอู้ไถ่ปะลิ้นบ่มาปะลิ้นไม่ใช่หูล่ะใช่ครับครับปะลิ้นก็ไม่เปลี่ยนหูล่ะใช่ครับครับโหรงก็ปะลิ้นทิ้นเยล่ะอะเทมมาหูล่ะแม้ อะคู่ก็ปลิ้นกูเมียมีหมดล่ะใช่ครับเอ้กูก้าวมากูปลิ้นไปเนาะปัญญาทิญญะไอ้บ่มาปลิ้นโซดาบวชตีนเสียสิยะเมเนาะก็อาศีลโธ่พญาอาศีลพญาอาศีลโกรธเมียจี้เยโกรธเมียจี้เยของเนาะเจตสุรอดิโกของเนาะเจตสุรอดิโกแต่แต่ปะลงแต่แต่ปะลงตะบี้ดอรุเย กูไปอุไถ่ปลิ่นบ่มาโกไรอุไถ่ปลิ่นบ่มาโกไรเป็นท่าพี่ดอกโกไรเป็นท่าพี่ดอกกูเป็นพี่ดาโกเป็นพี่ดาอากูนี่นี่ว่าอีเตียโกเป็นพี่ดาพระองค์ตระหนักองค์โกโกไรตระหนักองค์อเมตินท่าบาอีพะยาอเมตินท่าบาอีพะยาเอออารมณ์ปกโกเมียตระหนักองค์เบ่ฉิ่งตินยะเดมะติเกเตีย ตีมะมะตาจีนาผ่องนี้เด้ก้าวยิงกาถ่ายพี่รอตีนายะมะล่ะไม่ยะครับครับตัวญาณญาติเด้มะตาตะล้องชะบ่าได้ป๊อกพอมะตาเนี่ยอยู่บ่าได้เนาะครับครับพะย่าก็กาอีเนี่ยอุไตยวาดาเว้ยฮะอุไตดาก้าวมาได้ก้าวมึงล่ะมะตาอีอ่ะใต้ไหนล่ะใต้ครับไอ้นี่ข้าวเนี่ยมาชื่อล่ะไอ้ตีได้ ชีบ้านมาลาไปไอ้ตามียาอุจุสายุคละปุคคลนาชื่อเดนางะเตตั้วเมตั้วจินตั้วจินยาตั้วเมเนาะเอ้อถ้าอย่างอะคู่นี้อุไตไหนเนี่ยเฉยมาพะยาอุไถ่ปะลิ้นบ่มาตีนๆพี่รอท่าเยไปอันเนี่ยตุ่ยเมตื่นไหนมา
ခန္ဓာခန္ဓာဘိခသိကင်းရဲ့ယင်ဘာတင်သွားမယ်တရဏဟုတ်ကဲ့ပါဘယ်ပေါ်တင်သွားမယ်ဟုတ်ခေါမတယ်ဟုတ်ခေါမဟုတ်ခေါမလူမြင်ရဲ့လားမြင်ပါဘူးလူတိုင်းမမြင်နိုင်တဲ့ဖယားနော်ပြီးတော့လူတိုင်းမမြင်နိုင်တဲ့တရားတရားကိုလည်းတင်ရမယ်နော်ဓမ္မန္တရဏကိသာမိပါဠိလိုပဲတင်မူလားဟုတ်ပါဘူးခုကမြန်မာနဲ့တူတူကမြန်မာလူမျိုးမြန်မာစကားပြောမှာဖယားပါဠိတွေရုပ်လို့ဘယ်လိုသိ ဒီဘာမလာပြိဿမြားဖယားပါဠိတော်ဒီဖယားပါဠိကိုလိုက်စားပြီးသိနေတဲ့သုဒ္ဓကိုယ်တော်တို့တောင်ကုန်မသိပါနော်လူတွေကြတော့ဝေးတာပေါ့မွေးဘူးလားမြန်မာစကားနဲ့အခုသရဏဂုံတင်တော့နားမလဲဘူးလားသင်မော်ရင်သရဏဂုံတင်ကြောက်တယ်ကြောက်ကြဘူးလားဟဲ့သရဏဂုံတင်ထားဟဲ့သရဏဂုံတင်သွားဟဲ့ဆိုရင်အမင်္ဂလာစကားလို့ထင်နေကြတယ်ထင်ရဘူးလား မသာကြမှာဖုန်းကြီးတွေနဲ့ပင့်ပြီးတော့တင်းတယ်လို့ထင်ကြတယ်ဘယ်မသာမှတင်းလို့မရဘူးသံဂိုလ်တော်တို့တောင်ကုန်မသိပါနော်လူတွေကြတော့ဝေးတာပေါ့မွေးဘူးလားမြန်မာစကားနဲ့အခုသရဏဂုံတင်တော့နားမလဲဘူးလားသင်မော်ရင်သရဏဂုံတင်ကြောက်တယ်ကြောက်ကြဘူးလားဟဲ့သရဏဂုံတင်ထားဟဲ့သရဏဂုံတင်သွားဟဲ့ဆိုရင်အမင်္ဂလာစကားလို့ထင်နေကြတယ်ထင်ရဘူးလား မသာကြမှာဖုန်းကြီးတွေနဲ့ပင့်ပြီးတော့တင်းတယ်လို့ထင်ကြတယ်ဘယ်မသာမှတင်းလို့မရဘူးဟမ်အခုနေတောင်လူတိုင်းသရဏဂုံတင်လို့ရရဲ့လားမရပါဘူးလူတိုင်းဖယားမှသိရဲ့လားမသိပါဘူးလူတိုင်းတရားမှသိရဲ့လားမသိပါဘူးလူတိုင်းတရားတွေ့ရဲ့လားမထိုင်ရင်တော့မှမတွေ့ဘူးသုတ်သံကိုယ်တော်တို့စာပင်ထားတော့စာသိပြီတဲ့ခန္ဓာကိုယ်တစ်ခါမှမရှာခဲ့ဘူးစာအုပ်ထဲရှာခဲ့တယ်နော်စာအုပ်ထဲရှာပြီးတော့ ရှားတဲ့လူဘာတွေ့လဲလို့ဘာတွေ့မလဲယောဂီများစာတွေ့တာသုံးတန်ကိုတော့သုံးဆယ်၆ပါးစာပဲကြည်တာပဲเนาะစာကြည့်နေတဲ့အချိန်ကြည့်လေတာတော့မဝင်ပါဘူးမဟုတ်ဘူးလားမဝင်တော့မဝင်နိုင်ဘူးသေတော့မသေးနိုင်ဘူးသေးပါမလားခန္ဓာရှာမှကြည့်လေတာသေးမှာเนาะကြည့်လေတာတွေကဘယ်မှနေတယ်ခန္ဓာမှာနေတယ်စာအုပ်ထဲရှားတာနဲ့ခန္ဓာထဲရှားတာနဲ့တူပါမလား သာဝတ္ထရှာလို့ကိလေသာသိမလားသိပါဘူးကိလေသာသိရင်ဘယ်မှာရှားရမလဲရန်လူတွေကဘယ်မှာရှိတယ်ထောင်900ကိလေသာတွေအထဲမှာအောင်းနေတာနော်အတွင်းရန်ကခဲ့ဘူးလားအလုံးမေးတာမြားအပြင်းရန်သူကမြင်နိုင်တဲ့အတွင်းရန်သူကမမြင်နိုင်ထောင်900ကိလေသာတွေသာရမယ်ပွဲနော်ဒါသုဒ္ဓံကိုယ်တော်လေးတွေဟုတ်လားသာရမှာဥောပါရဲ့ ကာယကိလေသာဝေရိနာခန္ဓာဝါရသမောဘဝေလေနဟန္တံဘိနိတဝါနာတိကမာရိမိဝေရိနောဟုတ်ကန္နာကိုကိုစိုက်ကြည့်နော်အယံကာယောဤခန္ဓာကိုယ်ဤသည်ကိလေသာဝေရိနံအနမတေဘဝအဆက်ဆက်ကကိုနှင့်မကွာမြဲတခါတည်းလိုက်ကပြီးတကားလနှိမ့်ဆက်နေတဲ့ကိလေသာမှန်ကိုရင်းရံတွေကို အဲ့မှာဘာရနေကြည့်လဲအလိုယောဂီများကိလေသာရံကနည်းနည်းလေးလားများကြီးပါဘူးဘယ်လောက်ရှိတယ်လဲကောင်းပါရဲ့သိတော့မများပါဘူးထောက်900ကြီးတက်ရမှာကနော်လက်နဲ့ကသေးလို့ရမလားမရပါဘူးရပါမလားဘယောဂီများမရပါဘူးဓာတ်နဲ့ခုတ်လို့ရမလားမရပါဘူးအော်တုံမတင်နဲ့ဖွဲ့ရမှာနော်လက်နဲ့ကောင်းကန်ရမယ်ခါနော် ယံကာယောဣခန္ဓာကိုယ်ကြီးတိကိလေသာဝေရိနံအနမတေဘဝဆေဇကယံမြည်ဖြစ်ပြီလာရကုန်သောကိလေသာယံသဘုံတို့ဤလေနာမမြဲခိုအောင်လျက်ချောင်းမြောင်းပြေဆောင်နေတဲ့နေရာဌာနကြီးပါပေသည်ခန္ဓာဝါရသမောခိုင်မြဲကိလေသာတွေအခိုင်မြဲကိလေသာတွေသာသွဲနေတာယာယီမဟုတ်ဘူးဗျာဘယ်လိုသွဲနေလဲ လောကတတ္တိကဟိုပြောင်းဒီပြောင်းပြောင်းသေးတယ်ဒီကိလေသာထောင်900ကပြောင်းရလားမပြောင်းပါဘူးဟမ်ပြောင်းရလားအမလီအနအသံသံဃာဘဝဆက်ဆက်ကယနေ့အချိန်နော်ကိလေသာဝေဒိနာအနမတေဘဝဆက်ဆက်ကကိုနဲ့မကွာမြင်တခါလေလိုက်ကပြီးနကလာနေတဲ့ကိလေသာမှန်ကိုယ်ရင်းရံတွေကိုဒီကံလင်းမြန်သောသွာ ဝမ်းနေမဆိုင်ညာမဆိုင်မြင်ဆိုင်သည့်အတွင်မဲ့သောတလင်အေးလေးနေလို့ကိလေသာသေးပါမလားသင်ကူဆရာတော်ဖရာတော်20နဲ့တလတိုက်ရတယ်ဟမ်ပြုတ်သွားဘူးလား
นะแท้จะลาดาบารมีชิงนี้นะแท้จะลาเจ้าโตพะยะบันนะนิดตัยยะตะเลช่องนี้ทุกข์ระสริยานะเต็งกูเสียรอบันนะละทุกข์ระติเนี่ยมาลุ่นနိုင်เดอะคละมาไต่နိုင်เนี่ยไต่ป่วยเปียอะละอู้บ่ามามาเปียกูจะโตเต็งโยคีส่วนจောက်ยวนเนี่ยหอละตุ๊ดทางเนาะเจ๊ยะมาเวหอละมามาเปียกูเวตุ๊ดทางဖြစ်มะละกูเวဖြစ်บาဖြစ်มะเลหอละอู้บ่ามามาเปียเจ๊ยะเมน่ะมาเดบัวเสร็จๆก็ ยามแม่นี้ขึ้นเวลายะกุมยามะบงโตอีลีนามเยขออังดีรอช่องยอกจ่องเนียนิยาขันธ์ขันธ์วาระตมอขันธ์เมกิเลสตาด้วยตัดซ้วยบีตะกาละนี่แหละขันธ์5บาดีหุรอขันธ์จีบาดีอหังโยคีปกโกเยบอตะโลอจอนุติตันโทขันธ์5บาดีหุรอขันธ์จีโก ไหนไหนตะวานะวิปัตตนาเล่นน่ะเพียงติ้มอติ้มไต่เสร็จละแยกเวรีนานะมะเตบวชัจจกะโกนี่มะกวาเมตะคาเรไล่กะบีตะกาละนี่แหละกิเลสตาหมั่นโกเรยันฤโกบายันไต่มาแล้วอารมณ์โยคีเมียกิเลสตาอะเปียนไต่ผู้ว่าจะจุตุจะป้องส่งสู้ว่าเสียไต่จีด้วยกากวยไปท่าได้บ่ล่ะมามาครับโกไต่จีโกลุ่ละยีจ้ะတော့ตูเนี่ยตรุไต่ไปโลยะมะล่ะ ဘယ်လိုတိုက်ရမလဲကိုယ့်ဟာကိုယ်တိုက်ကိုလွတ်လာရရခြင်းကိုကိုယ်တိုင်တိုက်မှရမယ်နိဗ္ဗာန်မရောက်သေးတဲ့ပုဂ္ဂိုလ်မှန်သမျှလွတ်လာရရပါမလားမရပါဘူးရပါမလားလို့ယောဂီများရိတ်မိရင်လားသာဖန်နေတာနဲ့ကိလေသာသေးမလားမသေးမသေးလို့ခုသေးရင်လာရတာသုတ်တန်ကိုတော့သာတတ်လို့များကိလေသာသေးတယ်ဆိုရင်ပဲသေးရင်ရောက်မလဲရောက်ပါမလားဥောပါမရောက်ပါဘူးဗျာမလေးစာနဲ့မသေးဘူး กูโกไรไต่มาเนาะดีกาเหลี่ยมยาซ้อสวาวานี่มาไถ่ญาไม่ไถ่เมษันเนี่ยตวินซ้อตะหลินเอลีนี่ลุกิเลตาไปมะยอกีเมียตะกะตอกขาไอ้ขาปโยกาเนี่ยเนาะตีบ่มะล่ะกิเลตาปัวมะล่ะปัวมั้ยอะมะเลกิเลตาดิปัวมาปัวมาปัวนี่ยะดิเนาะ ဒီကလင်မြသောသွားဝါနိမဆိုင်ညာမဆိုင်မြင်းဆိုင်တည်းအသွင်သောတလင်မာရမီအာကုန်ကျုံ၍ခြေမုံဖြစ်စီလိုက်ပေတော့အန္တရီမာရမီကိလေသာထောက်ငါရာပြီကိုအာကုန်ကျုံသည်ယောဂီမြဘာတတ်ရမှာလဲ กิเลสตาใจป่วยตมันตนังกิสสามิเอาล่ะตัญญาเป็นมาชาญะเดขันธ์มาชาขันธ์ชามาเตยาสิตุ่ยเดเนาะโจโจพญาเป็นมาเตยาชาเดขันธ์มาชาเดปิสิงก็พุทธะสุสุเป็นมาชาเดขันธ์มาชายะหันดาวีเป็นมาชาเดพญาพิธาปิสิงก็พุทธะพิธายะหันดาพิธาตุอะเท่เนี่ยตุอะเท่เนี่ย เอาเวลาอู้บ่มามาเถียะตอดาบันอ่อดังกิเลสตาตัดหยาเด้เนาะตะกะราอนาคันหานะบะต้องกิเลสตาเนาะอรหันตะสวยอรหันตาจิจะดอจวนจังมาจิกิเลสตาไต่ป่วยอองตวาบีเนาะมามาไอ้กิเลสตาตัดหยามาเถียะหลัวๆนี้เนี่ยยะบ่มะล่ะไม่ยะเนี่ยยะบ่มะล่ะโยคีเมียอมลิอะราเอาตะมันตนังกิสสามิแกเตยสีกะจาโซตะบี้ดอเมียติ ยะนิกาสะ၍ยะตะละมะกะเจ็ดเป็ดเมียนเดยุคนาสิงโกนิพพานโกนิพพานโกเมญญังโหญังเตยาสิตยามังตะเสปะโล ကိုယ်ွယ်ရှိကအာကိုရွေးနေပါ၏ဖုရားဓမ္မသနဂိသမိဆိုတာပတ်လာနေတရားတွေ့မလားဘာလို့မှတွေ့မယ်ခုတန်ကိုဆရာတော်ဘုရားကဟုတ်တဲ့သနဂုံရဲ့ဓမ္မသနဂုံရဲ့ဓမ္မသနဂုံရေးကြည့်တယ်ကြည့်ဦးလားဖုရားမြင်ပါမလား ตางามีมามะล่ะไม่มีอะดาจ่อพะย่ะบะลောက်เปหอล่ะเตียอะเยไม่มีอูล่ะลุ่มมาถ่ายจี้มาเตียตุ่ยเดพะย่ะก็แลมาจี้บะเอหิปัตติกอลาเล่ซ้ํามาลุ่จี้ซ้ํามาเต็มขออูล่ะเตียก็จูโซไม่ได้อูล่ะเตียผู้เสียรอก็บ่จูโซอูล่ะ
ตนาล้นล้นเฮาเหยล่ะเนาะตามิญญะเนี่ยพ่นมาเปียวปูเนาะเสียเราเฮาเหยผีก็หนีล้นล้นหนีล้นล้นหนองบวชโทราเวดล่ะยอกีเมียมะเวปูมะเวปูหนองบวชจะมะเวเนี่ยผู้ยะบามะล่ะอะคูอะเฉิงเยยี้จี้เด้เนาะเอ้าดาเราตะมันตนาเกสามีไถ่ตั้วจะซัมมาโลตางานตนาเกสามีกิริยาที่เดหลูอ่ะตันชินดล่ะยกมาดล่ะใต้ชูเซียนยะบล่ะ ปุถุชนก็บอกว่าจานี่ยะสรแล้วใต้มะนาบุอันนี้ปุถุชนโกกว่าโกปุถุชนสรแกมงอ่ะเกมงอ่ะนี่เนี่ยเสียนะเจ้าล่ะไม่ยี้โตตลอดเส้นบ้าโตจะบ่าวดูๆยี้เว้ยอะกูขอจ้าเราบ่ต้องเตียเราญาติโยมแล้วไม่ใช่บ่าวยังไม่ใช่หลุเปียวน่ะบ่ต้องสั่งกูดอกเอากูล่ะนะปุถุชนปุถุชนเนี่ยตูไดลูไดผีซีเลไปพี่แล้วตูอ่ะปุถุชนโกปุถุชนโกปุถุชนก็ล่อเอาล่อเองไม่หลุกูล่ะ ครับพะยานแลมวยลาตรงงาบาแลพุทธเจียนยะหันดาดิแลตอดาบันตะกะรากานากานุยแลมวยลาตรงงาพะยามวยบลาผู้ผู้เจียนเนาะนอกอ้าถုတ်เดมุล่ะอ้าไม่ถုတ်ล่ะอ้าไม่ถုတ်เบ้นเนี่ยพะยาพี่มะล่ะพี่สิก็บุทธาพี่มะล่ะยะหันดาพี่มะล่ะบาดิกูตัดยาดิอิลิตาโซรายุบมาเย็นนั้นยุบมานี่ดาเนาะ ญาติกาแลยกมานาก็แลยกมายกมาอูล่ะไม่มาไม่มาได้เมียนไม่ยกมาอูล่ะไม่เสร็จบานี่เปียเจ้าตองไม่เสร็จเพิ่นเนี่ยปลิงว่าอ้อนี่ดีล่ะอยู่จี้เนี่ยแช่นี่ดิหลูบ่ต้องมามาอยากอูล่ะมาถ้ากูกูเล็งมาดลูๆเฮาแกล่ะเฮาแกล่ะแล้วมันนี่เนี่ยหันลงมาไม่เฉิงบ่ฮู้เนาะกูกั้นนี่กั้นจ้องเปาะดามาทีทีทีใต้นี่ล่ะบ่ฮู้ล่ะกูว่า มามาเปียญาติมันเปลี่ยนไปเนี่ยတော့เปลี่ยนแล้วอย่างท้องมณีเนี่ยเอาล่ะสีข้างเนี่ยเปี่ยวเมียนเปี่ยวปูล่ะเปี่ยวมั้ยเปียเต็งกูเสียเราเพิ่นอ่ะตั้งจีแห่ๆพี่รอบาสีดิขะไปนี่เด้วิปัตตนากิเลสตาเปี่ยวเด้เท่เนาะเอ้าอวิชชาโซเรหม่องนี่ดากูลิ้นอ่องไปเด้อวิชชาวิชชากูพี่อ่องลุบบ่บ่อ่องเผาะลุวิชชาผิดมะล่ะผิดป่าวเอ๊ะ ဘောဘောင်လို့ဖြစ်ခြင်းဘောဘောင်လာခြင်းလိုက်ဘောဘောင်လို့ကိုယ်ွယ်ရမယ်เนาะခရီးဖြစ်ခြင်းဖရာလာခြင်းကျင့်ပြည့်စေကားဗုဒ္ဓဖြစ်ခြင်းပြည့်စေကားဗုဒ္ဓလို့လို့မိမ့်မရောရောက်ကြရောဖရာကမိမ့်မအောင်ကြမခွဲပါဘူးကိလေသာသေအောင်သတ်နိုင်တဲ့လူဟာမြတ်တာပဲမြတ်ဘူးလားဗျာအဲ့ဒါကိလေသာတွေရှိတာအနန္တမှာကြောက်စရာကောင်းတယ်ဒါကြောင့်မသံဃာတော်အရှင်များများရေကုန်းเนาะပရိယာတိနေကစားပြီးသင်ကြားနေတ
သက်သက်ပတ်လုံးအမြာဆုံးထား၍ကိုယ်ကွယ်ရှိကအားကိုး၍နေပါ၏ဖယားဖယားမှန်သည်ဗုံဆိုင်တရားမှန်သည်ဗုံဆိုင်ဆိုင်မူလားသူတရားငါတရားပြိုင်မူလားပြိုင်တရားလားသူတရားကမှန်လဲငါတရားကမှန်တယ်သူဖရာကငါဖရာကလည်းဖရာဖြစ်သွားရင်ဖရာယွေသေးသလားတရားယွေအောင်မလားသံဃာယွေအောင်မလားမယွေရဘူးဖရာမှန်သမျှပြည်သူပိုင်မူလားတရားမှန်သမျှအဖေဟာလူအစ်စ်အမေဟာလူအစ်စ်ယနေ့အထိအဖေနာမည်အမေနာမည်နဲ့လုံးလုံးဝလုံးဝဘူးလားလို့ယောဂီများဘုရုနာမည်နဲ့ငွေထုတ်တယ်အဖေသေးဗလားအမေသေးသေးလို့ပြောနိုင်ပါမလားပညာဖြင့်တော့ဖေမရှိဘူးအမေမရှိဘူးနဲ့ပြောနေကြတယ်ခုံတော်နဲ့ပုံတော်သေးရလားဝေရပါပဲပွဲကြည့်တယ်ဆိုလော့ကြည့်ပွဲမိတယ်မို့လားအချိန်မရွေးပင့်အချိန်မရွေးမကြွဘူးလားသာကတော့ခြင်းလို့တမိကတော့ခြင်းလို့ရလားလို့မေးရင်ဘသူအကြမိမအပါယေရှုရှင်ကိုအကြဘောကျေးဇူးရှင်နဲ့နော်အမေကျေးဇူးအဖေကျေးဇူးတွေများဗုဒ္ဓဘာသာဗုဒ္ဓဘာသာနဲ့နော်ကလားတိယုတ်ကခရင်ဆိုင်တယ်ဗျာကျေးဇူးဗုဒ္ဓဘာသာလူမျိုးတွေဟောလားသားရှိရင်ငတ်ပြီးသားအောင်မိထားနဲသမီးရှိရင်သမီးကလက်ဖက်တော့ခိုးကျွေးသေးတယ်ကျွေးဘူးလားမင်းမိန်နာမင်းနဲ့လူလောက်ရတယ်စားဖို့လည်းရတယ်နေဖို့လည်းရတယ်ပညာလည်းရတယ်ဒီလောက်ထိအောင်ပေးခဲ့ကြွေးခဲ့တဲ့လောကီရောလောကုတ္တရာရောပညာတွေရောပစ္စည်းတွေရောပေးခဲ့တဲ့ယေရှုရှင်မိဘနှစ်ပါးရဲ့နေ့ရက်ဒီနာမည်လည်းမသိသိကြရဲ့လားမသိပါဗျာပုံတော်ရောသိကြွေးရဲ့လားအမေဘုံအဖေဘုံမှတ်မိတယ်မို့လားအမေရှိတော့အဖေရှိတော့ငါကိုပြောခဲ့တဲ့ဆိုခဲ့တာတွေအဖေစိတ်မချမ်းသာအောင်မေစိတ်မချမ်းသာအောင်နော်အမေသမ ्या ဆိုသမ ्या ဒီနေရာထိုင်ဒီအဝတ်ဝတ်ဒီအစားအစားဆိုရင်နားထောင်သေးတယ်ထောင်ရဘူးလားကြည်လာလေကြည်လာလေမိဘကိုစိတ်မချမ်းသာသားတွေကအလုံးအများဆုံးပဲမိဘကတော့သားအားကိုးကြတယ်အားကိုးကြဘူးလားတို့ညီငယ်များကိုရသေးတယ်ဟုတ်လားအဲ့ဒါကြောင့်ကိုအမေကိုအဖေကိုမစိတ်မချမ်းသာအောင်လုပ်ခဲ့တာတွေအပြစ်ရှိတာတွေလူတိုင်းမိဘနဲ့ဘာရဲ့အပြစ်ကင်းတဲ့တရားမှန်ပါဘူးအဲ့ဒီအပြစ်တွေကြည်အောင်ကိုမိဘနဲ့ဘာကိုတိုင်းပင့်ပြီးတော့ကိုအပြစ်ကိုကတော့ရေမကြည်ဘူးလားဘာမှမဆိုင်နေအပြစ်မရှိတဲ့နတ်ကြီးကြတော့နော်ကိုလည်းဘာမှအော်ဘူးနတ်မြဘယ်နှခါအော်ဘူးရလဲပသိန်သားတွေမူးရင်အမေလည်းဖဲတာပဲမူးတဲ့လူနတ်မဖဲဝင်ဘူးကြဖဲဝင်ရလားဖဲဝင်ဒါမူးသလားမမူးအဲ့ဒါကြောင့်မလို့အဲ့ဒီအပြစ်တွေကြေရအောင်တို့ညီငယ်တွေနော်သိချင်းဆိုမသိရအောင်လို့မိဘနှစ်ပါးမှာအပေါ်မှာပြောမှာဆုံးမရှိတဲ့အပြစ်ကြီးကြေးပြောက်အောင်ကဲမိဘနှစ်ပါးဥထိတ်ပလင်မောပင့်မကြွားဘူးလားကိုမိဘကိုသိတယ်မို့လားကဲပင့်ပြီးတော့ဥထိတ်ဘောတင်းပြီးတော့ကြောက်ကြရအောင်တပည့်တော်များသည်ယနေ့ကစအမြဲတမ်းစောင့်ရှောက်နေတဲ့ယေရှုရှင်ကြီးယေရှုရှင်ကြီးမြင်တော့မြင်ရပါလားဒီအခန်းလေးတွေကိုအကျယ်တဝန်းတော့ခေါ်ကျင်လာအချိန်ကလည်းသိမရဘူးမိဘနဲ့ဆရာအထူးအဓိကထားပြီးတော့နော်သရဏဂုံတင်ခန်းလေးအရေးကြီးတော့လောအရေးမကြီးဘူးလားအရေးမကြီးဘူးလားယောဂီများမိဘမိဘမိဘကိုပြည့်မထားကြနဲ့အရှင်သခင်နှစ်ပါးဆိုတာမင်းကြီးမင်းလေးမဟုတ်ဘူးချင်းနေတာဓာကြီးကြိုက်လို့မင်းကြီးမင်းလေးအဲ့ဒါကြောက်ကြရတယ်အမေဖေကြောက်တယ်သူတယောက်ဟန်ရှိဘူးကြောက်ရလားအမေကြတော့အမေဖေကသူတို့ပြန်ကြောက်နေရတယ်ရောင်းရံဖြစ်နေတယ်နော်အဲ့ဒါကြောင့်ကိုယ်အရှင်ကိုယ်တခင်ဖြစ်တဲ့သာဝနေရေလိုလေသေးမရှိအောင်စောင့်ရှောက်နေတဲ့စောင့်ရှောက်နေတာဘယ်သူတွေလဲပြောကြစမ်းမှာသေပါလားမိပါလေးကွယ်သွားပါလားခရမ်းမကွယ်သေးရင်တရားမကွယ်သေးရင်သံဃာမကွယ်သေးရင်မိပါကွယ်တိုက်သလားအဲ့ဒါကြောင့်ကိုမိပါနှစ်ပါးကိုယ်ကိုယ်တိုင်းပင့်ကိုယ်အပြစ်ရှိတယ်ရှိဘူးလားအပြစ်မရှိတဲ့သူဘာလို့တော့ပြင်းမရှိတဲ့လူကတော့ဘို့လို့သလားဘုသူ့အပေါ်မှာပြစ်တည်ရှိတယ်ဘုသူ့အပေါ်မှာရှိတယ်မိဘနှစ်ပါးကိုဘုသူ့ဘယ်ပေါ်ပင့်မယ်ပလင်မောပလင်မောဟိုနတေကြတော့ကကလေးပေါ်ပင့်ကန့်နေတန်တဲ့လူကပေါ်တင်နော်ခေါင်းနဲ့ကန့်နေဘုသူကမြတ်
ခေါင်းကဥမင်းကျော်တော့မပင့်ပါနဲ့ဗျာအဲ့ဒါတော့ပြောသွားရအောင်ဟုတ်ကဲ့လားဥထိတ်ပလင်ပေါ်မှာဘယ်သူအရှင်သခင်နှပါကိုတင်မယ်မိဘနှပါကဲပင့်ရအောင်စားဖို့နေရေလိုလင်းနေမရှိအောင်အမြဲတမ်းစောင့်ကြောင်းနေတဲ့ယူရပိုက်ထွေးကြီးပြူစွာမွေးခဲ့၍ယေရှုနှင့်မေတ္တာလူတို့ရွာမှာအတရေလင်းနေသည်ဘယ်ခါမှမသေးနိုင်နဲ့ဒီအရှင်သခင်ဓမ္မသေးလားနာမည်မသေးပါဘူးဟိုအရှင်တွေကပေးတာကြားလာပြီဥသေးကြီးလေရေထဲကြွားလာဥသေးကြီးလားဗာကြီးလေခင်ဗျားတို့ပြောကြတာပတိန်ကဘယ်လိုခေါ်လဲကြည့်လားဥရှင်ကြီးမြင်လားရှင်သေးလားရှင်မှုတကယ်ရှင်နာကဘယ်လိုတွေလဲအဖေနာမည်မသေးသေးပါမိနာမည်မသေးသေးပါယနေ့အဒီကမြဆိုဘသူကကျွေးနေတယ်အရှင်နဲ့သခင်တစ်ပါးပေါ်ပါလားအဲဘယ်ခါမှမသေးနိုင်တဲ့သို့ဘယ်ခါမှမကွဲနိုင်တဲ့ဘုရားရှင်ကိုယ်သခင်အစ်ဖြစ်တဲ့ကိုမိခင်ကိုဖခင်နှစ်ပါးရဲ့ဘုံတော်နှင့်ဂုံတော်တွေကိုတပည့်တော်တို့ရဲ့အမြဲတမ်းလှပြင်းထားရတဲ့ကိုဥထိတ်ပလင်ပေါ်မှာကိုကိုယ်တိုင်ပင့်ပြီးတော့ကိုကိုယ်တိုင်ပြီးတော့ကိုကွယ်ရှိကအာကိုွေနေပါဤဖျာဘယ်တော့မှမိဘမကွယ်စီနဲ့သဘောပေါက်ကြရလားဟမ်မိဘနှစ်ပါးပညာအဖြစ်တော့ပြောပေါ်သေးပြီပရမနဲ့ကြည့်ရင်သေးပါမလားမသေးပါဘူးအခုလောက်နေတာကပရမလန်းလိုက်တဲ့လူတွေဘာလန်းလိုက်နေတာလဲပရမဘုရားပရမတရားပရမသံဃာပရမမိဘတွေနော်ပရမဆရာတွေရှိဘူးလားကိုယ်ကိုယ်ငယ်ချင်းကပညာသင်ပြီးတော့ရိုက်ပြီးတော့နှဲ့ပြီးတော့သင်ပေးလိုက်တဲ့ဆရာရှိဘူးလားအရိုက်မခံရတဲ့လူတွေတဲ့ဘယ်နှယောက်ပါမလဲဆရာရိုက်တုန်းကကျေးဇူးတင်ရလားဘယ်တည်းလိုက်နေကိုယ်ဆရာကိုသိမ့်မုံလားကလေးတွေမေးယူပါမုံလားကျွတ်တို့ခေါင်းကြီးလောကသားဆိုတာကရှိရခေါင်းကြီးရတဲ့တဲချတယ်ချဘူးလားကောင်းကြီးများနေမကောင်းចောင်းသားကိုရင်ចောင်းနေသွားကန်ဝင်တာတော့သေတယ်ဟိဆိုကလေးတွေပြောလီပဲဘုန်းကြီးတွေလို့ငုံမများထင်လားကရတာဘုန်းကြီးဟုတ်လားကလေးတွေပါရိုက်ရိုက်လုံးတော့ဟုတ်လားမင်းငယ်တော့ငါခင်ဗျားတို့ကရိုက်မခံခဲ့ရဘူးလားအဲ့ဒီသုတ်တာကိုတော့သုံးမှာနာမည်ကြီးစီပတ်တန်နဲ့ခြားလားတို့ចောင်းသားကိုရင်ကကြောက်သိပ်ချက်တာဘုန်းကြီးဖယ်သွားပါမလဲကြည်နေတာပဲနော်ဘုန်းကြီးများနေတော့ကလေးတွေသွားကြောက်သိတယ်ကြောက်တက်ကလာခဲ့တယ်ကိုတော်ကိုနော်အားလုံးပဲနေမှာပဲလို့ဟုတ်ကဲ့လားဦးဘပါရဲ့မှန်ပါတယ်ဗျာတော့ကစီဘတ်တံများနဲ့ရိုက်တဲ့ကူတော့နော်မှန်ပါပဲပုံမုံတာပေါ့မုံဘူးလားမုံပါတယ်ရုပ်သေးမှသူတို့ကျေးဇူးတင်မယ်ခင်ဗျားတို့လည်းသေတော့ကျေးဇူးတင်ပြီမူလားဒီဆရာရိုက်ထားလို့ဒီမိဘနှစ်ပါးရိုက်ထားလို့တို့လိမ်မာတာဒီပညာတွေရတာနော်နေခြင်းသလိုနေခဲ့ရရင်ပညာရပါမလားယောဂီများရပါဘူးဒီပညာတွေဒီအသိတွေကိုရခဲ့တာဘသူရိုက်လို့လဲမိဘနဲ့ဆရာရိုက်ခဲ့လို့ဒီပညာတရားသိရရတာကျေးဇူးရှင်နေနော်ကိုရိုက်တဲ့ဆရာမမေ့နဲ့ဟုတ်ရဲ့လားအလုံးယောဂီများမှန်ပါဗျာအာတပိတော်များသည်ယနေ့ကစ၍သာဝနေ၏ရောလေသိမရှိရအောင်အမြဲတမ်းစောင့်ရှောက်နေတဲ့လောကနဲ့တန်လာကိုမမကွာနှုံးပြ၍တပည့်တော်တို့ကိုရိုက်နှက်ပြီးတော့ပညာရင်တို့တွေကိုဆရာသမားထံဘာတို့တွေတောက်ခဲ့တယ်လဲပညာရင်တို့ကုသိန်းကုဆရာတော်ဘုရားကြီးတိုင်းကြီးလှည့်လှက်ပြီးတော့ဘာတို့တွေတိုက်တယ်ဘာတို့တွေတိုက်နေတယ်သုတ်တန်ကိုတော့ဘာလာစုတ်နေတယ်သိန်းကုဆရာတော်ဘုရားထံမှာဘာတို့တွေစုတ်တယ်ဝိပဿနာဆိုတဲ့ပညာဒီလေးတွေတလုံးချင်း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 ပြည့်ပြည့်သွင်းတာဥရောပါမှန်ပါဗျာမသွေးဘူးလားသွင်းပါတယ်အဲ့ဒီဒီလေးတွေဝင်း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 သွားတော့အားလေးတွေတက်မလာဘူးလားပြုတ်တက်လာပါတ
Yo yogi di ga ma de phu la. Le dwe he, le dwe he ne a ya ba ya phit la lai da je ti win yin ni tha lo a da ba si di twin pe da le. Upadana. Mani ga tamatha si upadana si di kwe twa ya bi bo la. Kwe ba le. Jinya yin no po wa ma bu no. Hoke la. Jesus shin ne prathama Jesus shin ni le ma me ne. Hoke la. Now, do the Jesus in that the Jesus in go, I go see that go, go, be in no tight tweet, man, I'm begin, eh? No? Now, so, then, go, I am begin, the thing, you see, I don't know, no, the other, whoever. Mama, yeah. Whoever, you want, no, the other, Mula. Mama, yeah. How long you go? I know you, the other, eh? We, but, then, I told that, you know, you, no? Now, Jesus in it. How will I download? Logan is Anarago. Logan is Anarago. Mama Guan Long Yahweh. Mama Guan Long Yahweh. Vido Rogo. Vido Rogo. Abema Jaya Ao. Abema Jaya Ao. Dama Jaya Ao. Dama Jaya Ao. Yinya Yin No Rigo. Yinya Yin No Rigo. Tai Vido Mudo. Tai Vido Mudo. Jesus Yin. Jesus Yin. Haya the King. Haya the King. Kona Jesu Dalvigo. Kona Jesu Dalvigo. Amiya Tong Tai. Amiya Tong Tai. Go Gwen Tika. Go Gwen Tika. Ago Viniva Ipia. Ago Viniva Ipia. Inya Yin Nusra. Deng Ala Tai Nina Mo Babu. Okay, la. Tai Nina La. Tai Nina La. Ala Jabu Jama Bo. No? Tok Tang Kuro Le Sa Din Lao Din Bu De. Okay, la. Seattle Miu Miu De Le. Hola, jauh jauh mahu cahaya di kuenlo, jauh gurai apa bilah kange de, na? Jauh adi lawi ne, jauh wibana tu bayi ne ne macenlo, jauh hola binya yendo masuk eh, bu, okay la, saya gurau kujitu dia de, na? Ananda ngapa sudah kali jauh makanya do ni lain pentah de, luji de jado, karena kau tahu mata si orang de, kaya ne, wibana saya meja de, kugem meja gula ya. ตาวตั้งกูรอก็ท่านหมู่บ่าวอนันตงาบ่ากงเตียนไปได้ค่ะเนาะปิสสะตะนายะคุโลมะเตมีกะพะย่ากงเตยะเตียนไปรอเตียนท้ายะเย็นดีปริบ่งนานันตงาคงเนเซนอุไทปะลินบ่มาจะคุโลดาเตียนไปรอท้ายะเย็นเพียงเตียนดูรอเตียนบ่าวโนมาเบ็ดโตมาอเปมะจะผู้หุเวเตเตช้าๆมาท้ายะไปรอมาท้าบ่าวพี่เปียเอไปรอมาตีละเตียนโตโต ตัญญาโสระวิโดมญาติโสระวิโดมญาติโกญาติโกมัตตปาพะยาสัพพะพะยาทุมญาติสีโกญาติสีโกมะโคปาพะยาโคปาพะยาทุระวาตามะยาโกทุระวาตามะยาบะลัญจุปาพะยาบะลัญจุปาพะยาทุมญาโจยกอาวญาติโกเล็งฤทธิ์มะเปียวปาพะยาเล็งฤทธิ์มะเปียวปาพะยาเต็งเตยะโกเต็งเตยะโก ตาธนาติอองตาธนาติอองขันธ์ทั้ง5เมพะยาอะปะมาริณาตัมมาริทายะคุขอแก่ပြောแก่ได้อนันตงาโกงโกนี่สินนี่สินไถ่บ่ตีนท่าอยู่ตีละตาธนางาบากูแลอยากจะก้องอยากจะเมะไม่มะก้องไม่มะเมียสิผิดจะเลียงก้องมะสวาสอกๆไถ่ไถ่ยินโซดะอะปะมาดาตติเตยานี่ ยิ่งส่งลงแล้วเอาหนีทายหน้ากงล้อหนีทายหน้าอย่าบาสีกงนาดีสาธุสาธุ